โอเคကျွန်တော်တို့အခုဗီဒီယိုဖိုင်သင်ခန်းစာမှာ ref 2ဆိုတဲ့ဟာကိုကျွန်တော်တို့လေ့လာကြအောင်เนาะအဲ့ဒါဒီကျွန်တော်တို့ shape 2ရဲ့အောက်ထဲမှာဆင်တော်တို့နောက်ဆုံး2ပေါ့เนาะအဲသူကဘာလို့ဆိုတော့အနားဆုံးနေကိုသူကကြမ်းတမ်းစေတာပေါ့เนาะအချွန်လေးတွေဖြစ်ပြီးတော့ကြမ်းတမ်းစေတာသူတို့ channel လိုက်မယ်သူတို့ channel number မှာ hindu မှာဒီ hindu မှာတော့ပြီးတော့ကြည်လာဒီ referencing objects ဆိုတာအဲ့ဒါ you know သူကလည်း select object ကိုရင် select လုပ်ရမယ်အဲပြီးရင်ဒီမှာကိုအနားတွေကိုတွန့်စီခြင်းတဲ့နေရာလေးကိုဒီလိုမျိုးဖိပြီးတော့ဆွဲပေးရမယ်။ထုံးစံတိုင်းမဲ့ nib size ကိုတို့ရွေးပေးမယ်။အဲဒီမှာသူ့အတွက်ဒီ frequency spike တွေဒီကောင်းတဲ့တော့ဒီ drying out တွေအဲဒီမှာသူ့ရဲ့ printing degree တွေဒီမှာရွေးပေးလို့ရတယ်။ Okay เนาะ။ခါရဆိုရင်ကဲတော့ဒီမှာ stretch လုပ်လိုက်မယ်เนาะ။ stretch လုပ်ပြီးရင်ဒီမှာကိုတွန့်ခြင်းတဲ့နေရာလေးကိုဒီမှာဖိပြီးတော့ဒီမှာရွေးပေးလို့ရတယ်။အဲ့ဒါဆိုဒီမှာပုံလေးကတွန့်သွားတယ်။ Okay เนาะ။အဲဒါနည်းနည်းလေးကြီးကြီးလိုက်မယ်ဆက်လုပ်မယ်โอเคเนาะโอเคအဲဒီမှာလဲဒီမှာသူ့အတွက်တင်ပေးကြည့်လို့ရသေးတယ်เนาะအော်အဲ့ဒါဆိုဒီမှာစိတ်သွားတာပေါ့ဟိုကကြတော့ဟောပြီเนาะဒီမှာတန်ဖိုးတွေပါဖြစ်တော့စိတ်သွားโอเคအဲဒါတော့မြင်းကြောင်းနေတယ်လုပ်လို့ရတယ်เนาะမြင်းကြောင်းနေဆိုရင်လဲအဲဒီမှာ select လုပ်လိုက်မယ်လုပ်ပြီးတော့ဟောဒီမှာ fee ဆွဲလိုက် okay เนาะအဲလေး short ပြလိုက်မယ်1နဲ့ပဲလုပ်ကြည့်လိုက်ရင်ဟောဒီလိုမျိုးတွန့်ပါ okay เนาะဒါဒီ reference 2ရဲ့သဘောသဘာဝပါเนาะ तू ကရင်းဆုံး object ကို select လုပ်မယ်ပြီးရင် original object ရဲ့အနားဇွန်းတွေကိုလိုက်ပြီးတော့ဖိပြီးတော့ပုတ်ပြီးတော့ဆွဲပေးလိုက်မယ်ဆိုရင်ဒီလိုမျိုးအချွန်တက်လေးတွေထွက်လာမယ်အဲ့ဒီဟာကိုဘလို့ block စိတ်ချင်တော့ပေါ့နော်နောက်ဖိရဘလောက်နဲ့ဖြစ်ချင်တော့ဆိုရတဲ့ဟာတွေကိုဒီရဲ့ဒီ property bar မှာထပ်ပြီးတော့ချိန်လို့ရတယ်နောက်ပြီးတော့ဒီ mouse pointer ရဲ့ login နဲ့ nib size ကိုလည်းအရွယ်စားကိုလည်းဒီ nib size မှာချိန်ပေးလို့ရတယ် okay เนาะ